哇，ချိုလိုက်တာငါတကူလုံးတကြားတွေနဲ့တောက်ပနေပြီငါကတကြားမင်းသားလေးပဲငါအမွေးတွေကဘာလို့ဒီလောက်ပူပေါင်းထွက်နေတာလဲငါကမိုးတိမ်ကြီးဖြစ်သွားပြီဝါချိုလိုက်တာဘိုက်ကပေါက်တော့မယ်ထင်တယ်ဘောလုံးကြီးဖြစ်သွားပြီဘရိတ်အောက်ပေးကြပါငါဟေးမင်းကဘာတူလဲငါထက်ပိုဝရတဲ့အကောင်မတွေ့ဘူးသေးဘူးအမေကဘာကြီးကဘာလို့ချာလဲနေတာလဲဟန်ချက်ထိမ့်ပါဟေးဒါကပျော်စရာကြီးပဲငါပြန်နေပြီဟဲ့ဟောတော့ငါဘိုက်ကလေးထွက်သွားတော့ပိန်သွားတာလားပင်ပန်းလိုက်တာမနှက်ပြန်ကြမှာထက်ပြီးဘာဖြစ်သွားတာလဲငါအစိမ်းရောင်လေးပျောက်ကုန်ပြီငါကနှင်းလူသားဖြစ်သွားတာလားငါနှကောင်းထဲမှာမီးတောင်ဟဲ့ဒါကပျော်စရာကြီးပါလားငါပြတ်နေတာလားဒီပူပေါင်းကြီးကအီအီလေးပဲငါကအာကာသရင်မှုကြီးပေါ့အေးလိုက်တာငါအမွေးတွေအကုန်လုံးရေခဲချောင်းဖြစ်တော့မယ်ကူညီကြပါဦးဝါဒီကျိုးတွေကစားလို့လဲရတယ်ဆော့လို့လဲရတယ်တကယ်တောအုပ်ကြီးပဲငါဘိုက်ကအရန်လေးနေတာလားဒါမှမဟုတ်ဒီဘွတ်အိုင်ကငါ့ကိုမလွတ်တာလားလေးကအရန်ပြင်းတာပဲငါအမွေးတွေအကုန်ကျွတ်ကုန်တော့မယ်စူးစားပြီးစုပ်ကင်ထားမှဝါကြည်စံအဲ့ဒီအစိမ်းရောင်တတဝါကြီးကဘာတူလဲငါထက်အများကြီးကြီးတာပဲဒီတန်ချောင်းကငါ့ကိုချစ်လို့လားဘာလို့အားလုံးငါစီလာကတ်နေကြတာလဲငါကိုကမီးသီးလိုပဲပန်းရောင်နဲ့အပြာရောင်အခုတော့တက်တန်ရောင်ဖြစ်သွားပြီငါပေါ့ပါသွားပြီလေထဲမှာလမ်းလျှောက်လို့ရတယ်ဟေးအမေဘာတွေပောက်ပွဲကုန်တာလဲဘသူအော်လိုက်တာလဲနီနီလေးမပြေးနဲ့လေမင်းကိုမိအောင်ဖမ်းမယ်ဒီမှာဟောမငါအမွေးတွေကဘာဖြစ်ကုန်တာလဲစူးအောင်ကြီးဖြစ်သွားပြီတော်တော်ရေရတာပဲဒီတန်လက်ကြီးကငါနဲ့ကစားကျင်နေတာလားကဲကားကြရအောင်ဘယ်ညဘယ်ညကြည်စံငါရှိုးစီးနေတာလဲကြပေမဲ့လည်းပျော်စရာကြီးပဲနော်မကြောက်နဲ့နော်ငါရှိတယ်ငါတို့နှစ်ယောက်အတူတူဆိုရင်နှွေးထွေးသွားမှာပါမင်းကအိပ်ပျော်နေတာလားမင်းပြန်နိုးလာမယ့်အချိန်ကိုငါစောင့်နေမယ်နော်နားပေမဲ့ငါပြန်ထားရမယ်ဒီရေခဲပြင်ကိုကြော်ပြတ်နိုင်မှအိမ်ပြန်ရောက်မှာကျယ်လေးတွေရဲ့ငါတငယ်ချင်းတွေဘယ်မှာလဲဆိုတာသိရင်ပြောပြပေးကြပါဦးနှွေးထွေးလာပြီနေမင်းကြီးပြန်လာပြီငါမရှုံတော့ဘူးကြည်စံဒါငါရဲ့တငယ်ချင်းအစ်စ်ပေါ့အခုတော့ငါမပြင်းတော့ဘူးနှုတ်ဆက်ပါတယ်စောင်းရသည်ရဲ့ငါပို့ပြီးတန်မာလာပြီသွားကြစို့ဒါဘာလဲငါရှောစီးနေတာလားငါဘဲမလဲငါကိုကဘာလို့နှင်းတွေနဲ့ပိတ်မိနေတာလဲဝါကြည်စံဟိုမှာအိယာမနှင်းတောင်ကြီးငါကြော်ဖြတ်နိုင်ပါမလားကြည်စံဒါကဂီတတူရီယာပဲတာရလိုက်တဲ့အတန်လေးတင်းလာခဲ့ဦးငါဘယ်ကိုသွားနေတာလဲလေးကအရင်ပြင်းတာပဲ
အေးလိုက်တာငါခြေထောက်တွေကယုံမရတော့ဘူးငါကရေခဲချောင်းဖြစ်သွားပြီကျေးဇူးပဲနှင်းလူသားလေးမင်းရဲ့ဖက်တာအရန်နှွေးတာပဲငါဘိုက်လေးပြန်နှွေးလာပြီအေးပြန်ရောက်ပြီဟောတော့နောက်တစ်ခါချော်လဲပြန်ပြီနှွေးထွေးလိုက်တာဒီနေ့တော့တော်တော်မှွေလိုက်ပြီ